တင်ဆက်ပေးချင်တာကတော့အာလတ်ရက်တွေမှာခရီးတူထွက်ချင်းရဲ့အကျိုးကျေးဇူးလေးတွေတင်ပြပေးချင်ပါတယ်အခုကျွန်တော်တို့သွားတာကတော့ဘက်ဖလိုကနေရူချက်စတာအသွားလမ်းခရီးရဲ့မြင်တွေ့ရတဲ့ရှုခင်းအလှတွေတင်ပြပေးတာပါအာလတ်ရက်တွေမှာကျွန်တော်တို့ဘာတွေလုပ်နေတတ်လဲဆိုတော့အများစုကတော့ရုပ်ရှင်ကြည့်ကြတယ်စာဖတ်ကြတယ်ဒီအဆန်းဖြစ်အောင်စိတ်ခံစားချက်တွေတဖန်ပြန်ပြီးလူပြူလန်းစန်းလောင်ခီးတူထွက်တက်ပါလေမိသားစုနဲ့ပဲဖြစ်ဖြစ်လုပ်ဖို့ကင်ဘတ်နဲ့ပဲဖြစ်ဖြစ်သူငယ်ချင်းမိတ်ဆွေနဲ့ပဲဖြစ်ဖြစ်ခီးတူထွက်ရတာပျော်စရာစိတ်ကိုလန်းစန်းပြီးအမြင်တွေပြောင်းလဲစေနိုင်ပါလေကျမကြီးအတွက်လည်းခီးသွွားခြင်းကများစွာအကျိုးကျေးဇူးကြီးမားပါလေလုပ်ငန်းဝင်မှတစ်ချိန်လုံးထိုင်နေရသူအတွက်ခီးတူထွက်ခြင်းနဲ့လမ်းနှင်းငယ်လျှောက်ရာကနေခန္ဓာကိုယ်အတွက်ပုံမူကောင်းမွန်စေပါလေခီးတူထွက်ခြင်းဖြင့်ရလာနိုင်တဲ့အကျိုးကျေးဇူးကတော့များပါလေနှစ်တိုင်းမှာနေရာများစွာကိုရောက်ရှိသွားနိုင်ပါလေတလာတွင်းမှာရှိတဲ့ပိတ်ရက်တွေမှာခီးတူထွက်ခြင်းနဲ့မတူညီတဲ့နေရာအသစ်အဆန်းတွေကိုအမြင်တစ်တွေနဲ့ရရှိခံစားနိုင်ပါလိမ့်မယ်ခီးတူဖြစ်တဲ့အတွက်နေရာထိုင်ခင်းအတွက်စဉ်းစားစရာမလိုဟိုတယ်ကလည်းတက်တာပါလေတချို့နေရာတွေဆိုလမ်းခီးစရိတ်တက်တာပါလေကိုယ်ပိုင်ကားနဲ့လည်းထသွားထလာလုံနိုင်တာကြောင့်လေရင်စရိတ်တက်တာပါလေဒါကြောင့်အလုတ်တံပြိနေသူတွေစိတ်ခံစားမှုတံပြိနေသူတွေအတွက်ခရီးတူထွက်ချင်းဖြစ်အမြင်သစ်အတွေ့သစ်စိတ်ခံစားမှုအသစ်တူရရှိနိုင်ကြမှာဖြစ်ပါလေဒါကြောင့်ခရီးတူတွေထွက်ပြေးကြဖို့ဆန္ဒပြုပါလေကြည့်ရှုသူအပေါင်းကိုထူးဝဲကျေးဇူးတင်ရှိပါတယ်2021အသက်မှာမြန်မာနိုင်ငံသူနိုင်ငံသားအပေါင်းကိုဗစ်အန္တရာယ်မှမြန်ဆုံးကင်းဝေးနိုင်ကြပါစေ